မင်္ဂလာညချမ်းပါအားဖြင့်ပြည်သူများခင်ဗျာဒီကနေ့ညမေးပြဆေးကိုအစီအစဉ်ကိုခဏနေစတင်ပါတော့မယ်ကျွန်တော်တို့ဒီကနေ့ညဆွေးနွေးမယ့်အကြောင်းအရာကတော့ကျွန်တော်တို့ဗမာနိုင်ငံလုံးဆိုင်ရာကျောင်းသားတာမန်ကများအဖွဲ့ချုပ်ဘာကတာအဖွဲ့နေကနေတောင်းဆိုထားတဲ့ပညာရေးဘတ်ဂျက်အသုံးစရိတ်ကိစ္စကိုဦးတည်ဆွေးနွေးပြီးတော့မှကျောင်းဒီမှာရှိနေတဲ့လက်ရှိကြုံတွေ့နေရတဲ့အခက်အခဲတွေကျောင်းသ
ngan komedi apa yang kuantan terzoro pi barik kena, mengapa nilai kena? So di perma uzon jenaru sabi dalam di budget kisau matuah game, pikir jenaru di debat nampak laga manali jenar pun tak kedua di tamaga cawangan hari kan di dalam, penyai budget ku dua ribu sebi dalam, terus tangsu ke rasir eh dua tu sikan simen sikan ya tiada terus cawang tu lagi, di dalam jenaru cawang pi an lakukan lagi deh bono, so ini boh Bawa di bagada boleh ngan kom di bagada apa ni ne belu dapat hasil le belu mien dale belu sih mien dale ni dulu ayahane dulu bela belu bungsan ne tuan ni jadi yang tu ayahau suni bawa. Wah wah, contoh la dia kisah ka, terlalu ni biasa ni dah contoh rupun itu super la dia sini dah jangan orang ni ne pemain dah sokar dah jangan orang lama kau, eh dua ni terima we jangan orang dah jangan ni macam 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 ni Tapi kerja yang dia biar la, dah. Di kene soya kah, belum apa pun. Tapi mesti lepas kamu dua mah pawai dia, kelar le soya pih de. Ado. Tapi mesti lepas kamu jauh na lepas kamu pih dah mula luye pih de kah ma. Jenaru ah lepas kamu ah palu. Ado ni jauh ni thul le dekala ma. Kamu ni pih antu le sura. Dah jenaru nengai ya show ni lai dah pih de. Di lo kerja yang dia dia, si soya sasa lekai le. Tapi me, tapi mesti soya le thama. Dah usalau be poma jenaru si mukau. Tapi me, dah jenaru Di mukulain wujud itu di dalam amun juga ni biro di lumiu kulumiu jauh ini biro kesaya bermalam jenaruh jauh sura tapi memang di kesaya bermalam jenaruh jarang mah tapi dia wujud ini mungkin terus jari lo sini apa barang eh dalam ni biro mesin jauh sura lumiu bermalam jenaruh lamkan tahu jenaruh cuci barang. So di penyai donzi itu tahun ni kesaya orang ni lo di bagada dengan komri ni tahukan ni tahukan dia orang tahukan ni lagang kuat dalam. Eh, di bawah mana jenaruh biasa sih barang. Okay. Eh, biasa sih dia cawan ni. Jenaruh dengan di nampak sangat mah. Jenaruh temu si penyanyi itu biasa cawan bola ni. Dah, alam tv lah pih deh. Eh, temu si penyanyi tangsu jago. Tiu, jenaruh apa pih lelu tapi kah pih dua ram hobi ni. Di tangsu jago, asalnya kah melayu jago. Jangan pihuk pun lagi dah pih deh. Jenaruh apa le? Turu jangan pihuk. Nampak sangat pih dua ram. No, dah le jenaruh dengan ini sendiri tapi melayu deh. Tapi kah semua dah deh pih deh. Eh, di bawah mah jenaruh, eh. Oh, tangsu je, tadi tangsu lah rekai saya bawa malu, jenaruh cari mata ha, amian tu mulu si nai ne, elok jenaruh pulung yang gom ni ni, fajar tu pulung ni ni aro, fajar tu je tangsu yang ni aro, tapi nyai sini tu jenaruh abang ni mepi nai mu, elok tapi nyai sini tu pulung abang ni pih cing, jenaruh tangsu lah, tangsu je saya cakap, dengan ni suah ni ne, pih cing sanya pih bulu apa le. So, di demokrasi penyai kena suni tu ada mana demokrasi penyai the basic jauh. Tapi macam ni, sebab itu taruh mereka sura, the bombs itu pure dua ni. So, air time ni kubaga dah air hal nak hantar. So, lekah jadi, air time ada binyai adong zin ni pada biro ma, belau time dah di dua ribu sura tahun sura pala. Pala ni, jangan udah jadi biar nasi yang lain um di dua ribu di jangan udah pure hara pih pala. Dah acan acan berpih pala. Okay, so ni dia belum ni lah. Di jangan kubaga dah ye ya dijah boleh di. Kena biar dek demokrasi penyayi, tapi si cawangan tangsu je sedih je sihir biar dek. Aitah mah GDP ni nasi yang agai nanti biar melu biar dek. So lekah jaro di bagada ye ait tangsu yare cikan cawang pungzang ait sedih cene pada biro biar biar bang ini. Di wabu cenderung bagada yang pergi juga di nampak sangat demokrasi penyayi tapi mah aje sedih cene tangsu ni sedih cene mah di penyayi bacaan pada biro GDP 20% biar melu biar tangsu nama no. Tangsu kah jaro deca พอที่เลดิลูมิวดาวน์ยานหายใช่ไหมบางก็ตามยาพอจะว่าจะบางก็ตามยาพอจะมาดิมุกซิมิยาอิสระมัวราชีเองบ่ที่มัวราเอามาไว้จันทร์รู้ว่าที่ตอนนี้เปอร์เซ็นต์ดาวน์เนี่ยที่บางก็ตามยาพอจะดิมุกซิมิยาอิมาดิเอ๊ะดิดีก็เช่นนี้เนี่ยปาร์เรฟวัดคุชีแล้วถ้าข้ามเป็นมิยาอิสระชีเลยบ่เป็นเส้นที่ข้ามเป็นมิยาบิที่ข้ามเป็นมิยาอิอะไรที่ตั้งรู้เลยเป็นเส้นที่ดาวน์ทาร์เลยบ่เนาะจันทร์รู้บางก็ตามยาพอจะว่าข้ามเป็นมิยาอิตั้
အခါမဲ့ပညာရေးတက်လို့အစဉ်ကြီးရခြင်းတဲ့အတွက်ကျွန်တော်ပညာရေးဘတ်ဂျက်က20ရာခိုင်နှုန်းထိ GDP ရဲ့20ရာခိုင်နှုန်းထိတောင်းနေပေါ့ဒါကြောင့်20ရာခိုင်နှုန်းထိတောင်းနေဆိုတဲ့စဉ်းစားမှုမျိုးရှိတယ်ဟုတ်ကဲ့ရှိပါဗျာဒါပေမဲ့ကျွန်တော်တို့ဒီဖွဲ့စည်းပုံအခြေခံဥပဒေ2008ဖွဲ့စည်းပုံအခြေခံဥပဒေပေါ့လေအဲ့ဒီမှာကျွန်တော်တို့ကြည့်တဲ့အခါမှာကျွန်တော်တို့ဒီဖွဲ့စည်းပုံအရာဒီအခမဲ့ပညာရေးစနစ်ကအခြေခံပညာမူလတန်းအဆင့်အထိပဲရှိတယ်နော်ဟုတ်ကဲ့ကျွန်တော်တို့ဒီတခြားတိုင်းပြည်တွေမှာတော့ဒီအခြေခံပညာဒီအခမဲ့ပညာရေးကကျွန်တော်တို့အထက်တန်းအဆင့်အထိခြားကြရတာလည်းရှိတယ်ကျွန်တော်တို့ဒီဖွဲ့2008မှာပါတယ်လို့အခြေခံအဆင့်အထိပဲထားကြရတယ်ရှိတယ်ဆိုတော့အခါကျတော့20ရာခိုင်နှုန်းဆိုတဲ့အတိုင်းတာရလို့ရှိရင်ညီလေးတို့ဒီပညာရှင်တွေရဲ့ဆွေးနွေးမှုတွေပေါ့လေအဲ့ဒီပုံမှာညီလေးတို့ရဲ့လေးလာသုံးသပ်မှုရ GDP ရဲ့20ရာခိုင်နှုန်းတို့ထိသုံးတယ်ဆိုရင်တော့အဆင့်မြင့်ပညာရေးအထင်ဒီအခမဲ့သွားလို့ရနိုင်မယ်လို့ယူဆတာအဆင့်မြင့်ပညာရေးဒီအခမဲ့သွားနိုင်မှုဒါကတော့ဖြည့်ရှင်းနေတော့ရှိတယ်ဗျဒီအခမဲ့ပညာရေးဒီ GDP ရဲ့ 20% ပေးမယ်ဆိုလို့ရှိရင်တခြားဒီတခြားပြင်ရမယ့်အချက်တွေလည်းရှိတယ်ပေါ့ပြောချင်တာကတော့ဒီပညာရေးအသုံးစိတ်တခုလို့ညှင့်နေလို့ပညာရေးစနစ်ကပြောင်းသွားမယ်ဆိုတော့မဟုတ်ဘူးဆိုတော့ကျွန်တော်ပြောချင်တာပေါ့ဆိုတော့ဆိုရတဲ့ဘာဒီလိုတောင်းဆိုတာကပညာရေးစနစ်တစ်ခုလုံးကိုကြောင်းပြရဟုတ်ကဲ့ဟုတ်ကဲ့ဘတ်အဲ့ဒီမှာဘတ်ဂျက်ကိစ္စတစ်ခုပဲပါတစ်ခုပဲဟုတ်ကဲ့ဆိုတော့တခြားကြောင်းလဲပြစ်တဲ့အရာတွေကြီးလေးတို့တောင်းဆိုထားတဲ့အထက်တစ်ချက်တစ်ချက်လောက်ကြီးလေးတို့ဟိုဒီ RFA ပြိတ္တတွေတည်အောင်ဆွေးနွေးပြလို့ရတယ်ဘာလဲဒီနောက်တစ်ခုကအရေးကြီးတဲ့အချက်ကဒီလူတိုင်းအကျုံးဝင်ပညာရေးပေါ့နော်လူတိုင်းအကျုံးဝင် English Education ပေါ့ကျွန်တော်တို့ရက်ထားတဲ့ဒီဟိုဟာအရာဆိုလို့ရှိရင်လူတိုင်းအကျုံးဝင်ပညာရေးကကျွန်တော်မတန်ဆန်းကလေးတွေပေါ့မတန်ဆန်းကလေးတွေကိုလည်းဒီတခြားကလေးတွေနဲ့အတူပညာသင်ကြားဝင်ပေးဖို့ဆိုပြီးတော့ကျွန်တော်တို့ဒီမတန်ဆန်းကလေးတွေကိုမတန်ဆန်းကလေးပဲပါဝင်ရှိတဲ့ပညာရေးမျိုးပေါ့ English Education မျိုးကျွန်တော်တောင်းထားတာရှိလို့နောက်တစ်ခုကဒီပထမဆုံးတောင်းဆိုချက်တွေမှာလည်းဒီပညာရေးမူဝါဒတွေနောက်ဆက်ဆက်ဥပဒေတွေနှီးဥပဒေရေးဆွဲတဲ့အခါမျိုးမှာကျောင်းသားတွေနဲ့ဆရာတွေပါဝင်ရေးဆွဲခွင့်ရှိရမယ်ဆိုပြီးတောင်းထားတာလည်းရှိရပေါ့ဒါအဲ့အချက်တစ်ချက်လုံးကဒီနေ့ချိန်ဒီမရသေးဘူးနော်ဒါတော့ဆိုရင်ဆက်တဲ့ချက်တွေကနှစ်ချက်ကိုကျွန်တော်ထုတ်ပြီးတော့ပြောပြတာပါ။ဆိုတော့ပညာရေးနဲ့သက်ဆိုင်တဲ့ဥပဒေတွေ၊နှီးဥပဒေတွေရေးဆွဲတဲ့အခါမှာအကြောင်းသားတွေကိုကိုးစားပြုတဲ့ဟာရှိရမယ်။ဆိုတော့မျိုးကျွန်တော်တို့ဟိုတိတလောက်ဒီအခုလက်ရှိအစိုးရလည်းပညာရေးသုံးစိတ်တွေညှင့်လာတယ်။ပညာရေးနဲ့ပတ်သက်ပြီးမဟာမျိုးသားမဟာဗျူဟာစီမံကိန်းတွေပါလည်းချလာတယ်။ဆိုတော့အကြောင်းတွေမှာလည်းပြင်ပြောင်းလဲမှုတွေလှုပ်လာတာမျိုးကျွန်တော်တို့ဟိုတွေ့ရတယ်ကြားရတယ်။ဆိုတော့ဒီဘောကအပေါင်းလက္ခဏာဘက်ကိုဥတည်တဲ့ပြောင်းလဲမှုမျိုးတွေတွေ့ရတယ်။ဆိုဒီပေါ်မှာဒီလိုနေတဲ့သုံးတရားဟိုဒီဆွေးနွေးမယ်ဆိုရင်ဘယ်လိုဟိုဝေဖန်သုံးသပ်ဆွေးနွေးလို့ရလားဘာတွေဖြစ်နေတယ်အကြောင်းနေတယ်မှာဟိုအခုကအားလုံးလည်းဒါပြောနေတဲ့ကိစ္စတည်းတစ်ခုရှိတယ်ပြန်ရေးဘတ်ဂျက်ကအရင်နဲ့စာရင်တော့တက်လာတယ်တက်လာအဲဒါပေမဲ့ကျွန်တော်တို့ပြန်တိုင်းလာမယ်ပေတန်ရှိတယ်အဲ့ပေတန်ကပြန်ရေးဘတ်ဂျက်တက်တယ်လို့စစ်သုံးစိတ်ဒီအခြားလူမှုဖူလုံရေးရာကိုကျွန်တော်တို့ကတက်လာရဲ့လားအဲ့ဒီကနေ့စစ်သုံးစိတ်ကအင်တန်ဝမ်မြင့်မားနေတယ်တိုင်းပြည်မှာဒီကနေ့ချိန်ဒီပြည်တွင်းစစ်ကအင်တန်ဝမ်တောက်လောင်နေတယ်ညနေဆွနေဝဲလောက်တယ်ပြောနေတယ်တစ်ဖက်မှာလည်းကျွန်တော်တို့ကဒါစစ်ညနေဆွနေဝဲလောက်ပြီးတစ်ဖက်မှာလည်းစစ်တပ်ရဲ့ထိုးစစ်တွေထိုးပြီးတဲ့အခါမှာတိုင်းသားဒေသတွေမှာစစ်ညံ့ညံ့ကြည့်အောင်တပ်မတော်ကထိုးစစ်တွေထိုးနေတယ်ပြီးတဲ့အခါမှာအခြားကိစ္စရဲ့တွေရှိသေးတယ်ကျွန်တော်လူမှုဖူလုံရေးကိစ္စရဲ့တွေဒီကိစ္စရဲ့တွေကိုကြတော့မပြောဘဲနဲ့ပညာရေးဘတ်ဂျက်တိုးလာတာပဲပြောရစေဒါမယိုးသားတွေပြောဆိုမှုပဲလို့ကျွန်တော်အနေနဲ့ချုပ်မြင်တယ်အဲ့တော့ပညာရေးဘတ်ဂျက်တိုးသလိုသူတို့ကစစ်အုံကြီးကိစ္စရက်တွေလည်းဒီကနေ့ချိန်ကြီးဟိုတိုးလာတဲ့ကိစ္စရက်တွေစစ်အချိန်မြင့်လာတဲ့ကိစ္စရက်တွေလည်းပြောလို့ရတယ်ဒါမှတန်ရင်ကျွန်တော်တို့ကမှန်မှန်ကန်ကန်ရှုထောက်ကသုံးသပ်ဖို့လိုအပ်တယ်အဲ့တော့ပညာရေးဘတ်ဂျက်တိုးဖို့လိုတယ်စစ်အုံစိချော့ချဖို့လိုတယ်လို့လည်းကျွန်တော်တို့ဒါတစ်ချက်လုံးပြောတယ်ဘာဖြစ်လို့လဲဆိုတဲ့အခါမှာတိုင်းပြည်ကအင်တာမကျွန်တော်တို့ကနေကြတဲ့အနေအထားမျိုးဖြစ်နေတယ်ဒီလိုအနေအထားမျိုးမှာစစ်သုံးစိမချော့ချပဲနဲ့ကျွန်တော်တို့ကအခြားအနေအများမျိုးမဖြစ်နိုင်ဘူး။တဆက်ဆက်တည်းမှာကျွန်တော်အနေနဲ့ဟိုဆွေးနွေးခြင်းနဲ့အကြောင်းညာကြတော့ကျွန်တော်တို့ကပညာရေးသုံးစိတိုးမြင့်တော်ညာလဲတိုင်းသားဒေသတွေမှာကျွန်တော်တို့ကစစ်ဖြစ်တဲ့အခါမှာတိုင်းသားဒေသမျိုးအရှိန်ပြုနေရတယ်ကျွန်တော်တို့လူမျိုးစုညီကုံမောင်ကကျောင်းသားတွေကကျောင်းထွက်ခွင့်မရတဲ့အတွက်ကြောင့်ဒါဟာသူတို့အတွက်ဘလို့မှအသုံးဝင်မှာမဟုတ်ဘူး။အဲ့တော့သူတို့တိုးလာတဲ့ပညာရေးအသုံးစိတွေကိုတကယ်ကျွန်တော်တို့တန်းဝင်ခြင်းနဲ့တကယ်လူမှုပေါ်မှာတက်ရောက်ရှင်နေဆိုရင်ပြည်တွင်းစစ်ရဖို့လိုအပ်တယ်။တိုင်းသားဒေသတွေမှာနော်စစ်တပ်ရဲ့ထိုးစစ်တွေရဖို့လိုအပ်တယ်။စစ်တပ်ရဲ့တစ်ဖက်မှာစစ်တပ်ရဲ့ထိုးစစ်တွေထိုးပြီးပညာရေးဘတ်ဂျက်တူရင်ဒါဟာမှန်ကန်တဲ့လှုပ်ဆောင်ချက်မဟုတ်ဘူး။ပညာရေးဘတ်ဂျက်တိုးပြတာကတိုင်းသားဒေသတွေမှာစစ်ဖြစ်ပြဖို့များလာလို့ကျွန်တော်တို့ဒီလိုတန်တရားဝင်တဲ့ကိစ္စရမျိုးတွေပါဖြစ်လာတယ်။အဲ့တော့ပညာရေးဘတ်ဂျက်ကိုမှန်ကန်သူတို့တိုးချင်နေဆိုရင်တော့တိုင်းသားဒေသတွေမှာထိုးစစ်ထိုးပြီးတော့တိုင်းသားဒေသတွေပေါ်မှာငင်းငယ်ရင်ဆွေးနွေးပွဲတစ်ဖက်လုပ်ပြီးတိုင်းသားဒေသတွေပေါ်မှာမှန်ကန်နဲ့ထိုးစစ်ထိုးတဲ့ကိစ္စရတွေကိုပါရက်တက်ဖို့ပါကျွန်တော်တို့ဒါပြောရမယ့်ကိစ္စရလို့မြင်ပါတယ်။ဆိုတော့ဒီဆွေးနွေးကြတာကဒီတိုင်းသားဒေသတွေမှာပညာမသင်ရတဲ့နေရာတွေရှိသေးတယ်။ဘာကြောင့်လဲဆိုတော့စစ်ပွဲတွေဖြစ်နေလို့ဆိုတဲ့အခါကျတော့ပညာရေးအသုံးစိတ်
budget to be in the material also at the border. How bad? So, other solution would be the boy machine in the area, but you might be a nezu lobby, near a nail of it, the boy a pitcher, Shamya, my pime, kitchen, my pime, no, so Shantown, my carly pime bono. Janania, Dromemia, Aloa, the Ninian and Yalu, Yusaria, Ninian like bono, to draw near Dromema, Ainiari, the little Twala in the Karima, the Damo, the little Chung Duya, the Havo, the Chownima. Budget who do we like be? Dame, any do we like a budget go, Senator? A don't chop your ma. Senator Simon can go with your Johnny, Pippin, John and who pit on, don't mess with him, but look at the muted loaned, and you do it to me, Swinny Java, by loaned. The Pinay don't say to get Dome and Lotion and the Wabon, who ran a joint behind this hour, Mamma General Lapis Anima, Glaze, where Tony and she did, not who are the down your side down there, Glaze, one of the Glade Pinay this hour. So we are in a low army, but I jump general down to the Mularane, or Leran Sing, or Mademania, come and be so with the Mabia. The Boa, the Gilidia, John Law, the person machine, not one be, or John out of the Wadi Sadding any thousand and by a common period, so we may do what the John Law was out of was a machine, which machine, so general what the Soyan in it, Padua, the Gilly, Savo Dahu. ตามมูลาเรนเซมาตามมูลาเรนเซเลเรนเซบ่เนาะมันเต็มเนี่ยคําเป็นปัญญาเลยสว่าที่หาอูเราชี้ไว้แล้วบ่อะต้องโซจะเสร็จเฉยๆมาป่าเลยบ่อสุยะนี่เนี่ยที่หาอูเพียงชิมมาสรุปจริงๆเราละเพศใจมาสวยทุ่งเนี่ยกะเลโนะทุกข์ว่าจะที่ดาวน์ซาดาวน์เนี่ยกะเลที่โลกะเลเลยเราเตรียมเอามาหมดอืมสรุปสรุปตะบัวที่ ပြင်ပြောင်းလဲမှုလုပ်လို့ရပြီ။ဘာကြောင့်အရင်ကတော့ပတ်စံမရှိလို့နော်။ဘာမှလုပ်ခွင့်မရှိခဲ့ဘူး။အကန့်အသတ်ကြီးတယ်။ဆိုလို့ရှိရင်အခုဘတ်ဂျက်တစ်စုံတည်းကတိုးလာပြီဆိုလို့ရှိရင်ကျောင်းဖန်ဒီပေါ့ရံမွေတိုးလာပြီဆိုလို့ရှိရင်ဘာတွေပြင်ပြောင်းလဲမှုလိုအပ်တယ်။ဘာခက်ခဲတွေကျောင်းသားတွေကြုံနေလဲ။အခုကျောင်းနေထဲမှာအဲ့တော့ကျွန်တော်တို့ကဟိုတမန်ကျောင်းသားတယောက်အနေနဲ့စဉ
ဒီမှာဒီတက်ဂရိုရဲ့ဒီတီရှင်းဒီကိုကျွန်တော်ဒီကနေ့ချင်းဒီကျွန်တော်တို့ရဲ့မိဘပေးလိုက်တဲ့ငွေနဲ့ဝယ်ပြီးတော့အတုံးပြုပြီးတော့တုံးနေရဆဲဖြစ်တယ်အဲ့တော့တစ်ဖက်မှာသူတို့ပညာရေးဘတ်ဂျက်တိုးနေပြီမြေတကယ်တက်ဂရိုရဲ့အောက်ရှိတူတယ်မရောက်ဘူးလို့ကျွန်တော်အနေနဲ့ဒါအမြင်နဲ့အဲ့တော့ပညာရေးဘတ်ဂျက်တိုးလိုက်ရုံနဲ့အဲ့ဒီအချက်လက်တွေကြောင့်ပညာရေးဘတ်ဂျက်
ပြောင်းလဲဖို့မလုပ်ဘူးဆိုရင်အဲ့ပညာကြီးကပြောင်းလဲလာမှာမဟုတ်ဘူးစိတ်ပိုင်းဆိုင်ရာဆိုတာစိတ်ပိုင်းဆိုင်ရာဆိုတော့အဲ့တက္ကသိုလ်မှာရှိနေတဲ့ကျွန်တော်တို့ဒီတက္ကသိုလ်ကတချို့ပေါ့နော်အားလုံးမဆုလို့ပါဘူးနော်ဥဆောင်နေတဲ့လူတွေနော်ဝန်ထမ်းတွေဒါတွေအားလုံးရဲ့စဉ်းစားမှုတွေလောက်ခံနေဘူးပါကျွန်တော်တို့ပြောင်းလဲဖို့လိုအပ်တယ်။ သူတို့ရဲ့လောက်ခံနေတာဒါဘဝင်လင်းတဲ့ပြောကြသေးဆိုရင်အားလုံးမဆုလို့တော့ညာလေကျွန်တော်တို့ကဝန်ထမ်းဖြစ်လာတဲ့ကာလမှာအောက်ဆိုက်ချတဲ့ကိစ္စရဲ့ကကြွယ်ခုကြီးပါပါလာတဲ့ကိစ္စရဲ့ပဲဖြစ်တယ်။သူတို့ရဲ့ဒီစိတ်ဓာတ်တွေကိုကျွန်တော်မပြင်ဆင်မဲနဲ့ပညာရေးဘတ်ဂျက်ဒေါ်လာပဲမဲ့အဲ့ဒါအကြောင်းသားလူစီမရောက်ဘဲနဲ့သူတို့အောက်ဆိုက်ချဖို့တော့ဒါတွေဖြစ်သွားနိုင်တယ်
ကျွန်တော်တို့ကအဲ့ဒါရကုန်လုပ်ပေးမယ်ငွေမောက်ဘယ်လောက်ပေးရအောင်ဥပမာတစ်ခုပေးတော့နော်ဒီလိုကိစ္စရမျိုးတွေရှိတယ်ပြီးတဲ့အခါမှာကျတော့ကျွန်တော်တို့ဒီတက်ဂရိုကတန်းတဲ့ဆောင်ဝယ်တွေအောင်းနေခြင်းနဲ့ကျွန်တော်တို့ကခြေနေဆိုရင်ကျွရှင်တက်မှရမယ်အဲ့လိုကိစ္စရမျိုးရှိတယ်ဒါဒီကနေ့ချိန်ဒီရှိနေတယ်ပဲဖြစ်ဒါပေမဲ့စာသင်ချိန်မှာတော့ကျွန်တော်တို့ပြောပါတယ်အရင်လိုမျိုး
တန်းတင်ပေးလိုက်တယ်ဆိုတော့ဝန်ခံလိုက်တာပဲဖြစ်တယ်။အဲ့လိုကိစ္စရမျိုးတွေကအရင်ကလုတ်ခဲ့တယ်ဆိုတော့အဲ့တော့အဲ့ဒီလူတွေပဲဖြစ်တဲ့တို့ကြောင့်အတွေးခေါ်ဟိုပါပြောင်းပေးဖို့အစိုးရအနေနဲ့လိုအပ်တယ်။သူတို့ကအတွေးခေါ်မပြောင်းလဲပေးဘူး။ဆိုရင်ပညာရေးဘက်ကကြိုက်တဲ့လောက်တို့ပါ။ကျွန်တော်တောင်းဆိုနေ20ရာခိုင်နဲ့ပိုတိုးကောင်းတို့ပါ။သူတို့ရဲ့စဉ်းစားမှုမပြောင်းအဲ့ဒါထိရောက်မှုဖြစ်မှာမဟုတ်ဘူး။ပညာရေးစနစ်တစ်ခုလုံးကိုလည်းအကျိုးပြုမှာမဟုတ်ပါဘူး။အဲ့တော့ဒီမှာရှိနေတဲ့တက္ကသိုလ်ဝန်ထမ်းတွေအားလုံးကိုအတွေးခေါ်ပြောင်းလဲဖို့အတွက်အရင်လုပ်ရမှာပဲဖြစ်ပါတယ်။ကျွန်တော်ပြောလို့ရတဲ့အတိတ်ကတော့အရင်စစ်စိုးရတွေအသုံးခဲ့တဲ့ရန်နရာဟောင်းလူဟောင်းတွေအတွေးခေါ်ဟောင်းတွေကိုမပြုတ်ပြင်မပြင်ဆင်မပြောင်းလဲပဲနဲ့ကျွန်တော်တို့ရုပ်ဆိုင်ရာရ
Jauh banyak yang kisah ya di cerita laut dunia apa? Awak ni mampu hulu jangan awak ni naju sama. So kena jadi jadi di jauh ni mah di jauh mari jauh dua ada di wujud saya kek kek boleh terlalu lah komjasi di nepat tapi lo jangan awak ni suni jenah banyak lah sura. Kena penyayi budget sura ni ama cik yang apa? Budget kulong ya penyayi tanah budget kulong ya miazu gu cakap yang lain dengan awak tiga. Tet seni penyayi kah dongsur ramah jangan awak cibo no. Di muladan tu, ledan tu, terdan tu, di cangbang pun nyari haya, tungsel muka pun nyari. Semua penyanyi ada, cangnari ada. Macam mana, macam mana penyanyi mahu ni, dah jual cek mungkin ni tua aja. Di nangen orang dah mungkin buku ada di vocational training boleh, di lawyer ni macam tenan jodoh, tenan ni mimi wadana payah hari, tapi lor ma, dah tu penyanyi tiada mahu bu, jual cek yang sihir sudah hamil ni, uzab ini lor ma, tujuan jual ni mula ni nari, jenaruh tu ya. Kalau zero, jenaruh di Fong lain memang dia awasi dalam lekan lain paman. Kudra lain siapa lah? Bukan ini cawan atau mana? Hello. Hello, okay. Okay, pak. Kudra lain jawab kena. Oh, okay, pak. Wah, di jenar suan tu je nanti. Mau pinjai baca suan ni, mau jenar wah. Oh, di pagar ni apa cium ni? Baca orang ni pinjai baca untuk saya kan orang ni. Tu dong ni suan ni mau. Oh, tu cuy ada dua ya. Minum pe. Pinjai baca dah lo minum tu kain ni. Pe dong saya kan tu lo lepo. Alu hamil ni mah. Oh, jenar wah tapi oh, minum tu saja. Pe dong saya dong saya. Baca orang ni sedar ka. Senpiu senon ni hamil mah. Bajau ni, dong sini ni, ni dong ni tu le. Senjut sini ni bajau, belu juga jenah ni lo kah tu le. Bukan dia bajau ku le, hatta cung di jenah jenah ada usah le. Bajau le, bawa mah hodeh ni ama, jenah di si pihon sebelah buat dia ama le. Jojo jenah orang dah ni nampin dah dia dah buat je le. Ini mah jenah orang ni buat je dah dia buat je le. Ini ni ama dong mah sah jenah orang. Pinjai baca ku dua tahun, nampu jo, aku jono di, seni pinjai kena teh jono di, pinjai baca dua tahun ni ni, cik ni bawa yang minyak tu biar ni ni, so jono cik ni pinjai jauh ni, aku cik ni dah orang kain pinjai bama, jono cik ni ada bama boh, hello, jalan apa dia? Jalan kena. Oh, cik ni ada bama, hello pinjai ni ada bama, aku cik ni sah dia jauh ni di desa kiri ni siye, sah dia orang ni siu, betul ma? Nak semua macam orang nyebi wah asal macam orang bebas orang masih kaya ni tanu esy. Tergana macam orang di, lo tergana di muka esy soya biru, tergana tu kau ni soya biru bawa kau ni soya. Di ni tu tergana jauh ni jenis soya. Jauh mah, sah nyebi dong siam lo, bawa jauh ni nyebi dong siam lo le. Jauh ni di white ball piye am, macam orang di white ball ni tengah am. Tapi lo le nyebi di macam orang di ni tu pah aje siapa siapa ni, siapa yang tiga. Aku jauh macam orang nyebi dong siam lo, tapi macam aku cik mah nyebi macam dong oh, so sorry white ball dong bo dong ni muda bo ni ni dah. Jono, aku cintai om ye view lah, om lawan dia ni tak isi. Nampu yo, jauh sahut dia. Jono, belakang betul jauh sahut dia. Lagi apa biwa dia? Jono, belakang kamera biwa dia. Jono, jauh nampu apa? Belakang biwa dia. Jono, biwa sebab ni. Lepas susah lulu ya, lepas tema dia sini dia biwa nyawa je macam jono lah. Tiga binya kena mah, aku lepas si pihon ni, pihon siapa siapa mari bo, siapa siapa mari suruh ni mah, siapa siapa mari dui kau ni. Kuna jono di ku kau tak jono, ku dan tak sebab gaya dulu kan. Dui kau ni, asal aku jadi mah jono ni. Jangan lihat dia ni apa, siapa jangan dia ni, siapa ni jangan susah ni ya, jono apa dia ho, bukan ni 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 siapa ni, susah ni sah, dua yang jauh aje siapa masuk ni, susah ni mungkin jono apa si dia je, aku cintai jono apa, aku di siapa ni terus susah ni, among dia ni jono agak dah ni, niu dia ni ni si ni ah siapa terus kain ada, aku niu dia kau jono apa si ni dia, aku dia kau si ni jono apa, aku di pinjai baca tu tahu yang ni muka, jono di siapa siapa ni sejak 就是讲了伊的嘛，就侬那时候的 education system 都苦了，就侬话，哦 reform 了话嘛，所以你他们嘛，就侬估计嘛 reform 了话的 change 好多，就侬 change 了话表了话的，但人家意思呢，就是苦了，表了话的，现在呢，二六岁呢嘛，我估计你把路人家意思呢，我们表了的，因为呢，同源同源单多嘞，因为说呀，说说那时候，你中间那一我嘛，把路怕低位那样的多嘞，就侬话变的嘞，就侬话怕低位呀，啥，那时候特别特别的嘛，老外怕。 你怕那我想他就哎呦，这种啊，这表了呀没？这表了呀没？哟，我可能就那第不叫不嘛，就那十多万的嘛。哎呦嘛，当我送你们家的，的话的不，都没有让刚刚我们现在的那他们嘛，我估计提，就那提，首先你们别提的，就那隔离六多码的，明天就那对你还是还打那爷爷，那爷爷那个对老娘子，什么刚批下来，那他们就那阿龙对你啊的，请你别的。 哎呦，就那看卖边伢伊的，就那的，来来先拿么个玩呢？这个玩呢，后面别的的单哦，就那看卖边伢伊老话没，哎嘛就是，他先多的，就那的，身边边伢整体哦，就那看卖边伢伊是吧？破三万没，哎呦，破三万那尼阿嘛嘞，是阿里阿龙的，谁的的，表面表来我录，因为我今天那苦龙的表面表来我对，就那六万比六万从钱我就那阿罗打表姐来不？好，好的，我这两天就是伢伊的嘛嘞，那么我就那路，我就那来拍几米的路。 Di mana yang ada di ASEAN, Senegal ni mah, penyanyi ni pada dek, dongsi boleh, jadi percentage ni, yang ini ni mah biar aku,
ကျွန်တော်တို့ကကျွန်တော်ညနေရပဲကြီးတဲ့အခါမှာကျွန်တော်တို့ကဒီကမ္ဘောဒီးယားထက်တောင်မှနောက်ကြတယ်လာအိုစ်ထက်လည်းနည်းနေသေးတယ်သူကပညာရေးဘတ်ဂျက်လို့ပြောတဲ့အခါမှာသူကဟိုဒရိုမင်းများပြောတာ GDP ရဲ့ရထားတဲ့တတ်မှတ်ထားတဲ့တနှစ်တနှစ်သက်တမ်းတွေတတ်မှတ်ထားတဲ့ဒီတစ်ခုလုံးရဲ့ဘယ်လောက်အစိပ်ပိုင်းရာခိုင်နှုန်းသုံးရမယ်ဆိုနှမျိုးရှင်ပြီးတော့ပြောကြတယ်အဲ့ဒီနှစ်ခုလုံးမှာလည်းကျွန်တော်တို့တိုင်းပြည်ကနည်းနေသေးတဲ့အနေအထားမျိုးကျွန်တော်တို့တွေ့ရတယ်ဆိုတဲ့အခါကျတော့ဒါမဲ့တခဏပြောသလိုပေါ့နော်တက္ကသိုလ်ပညာရေးအဆင့်အထိကဒီအခမဲ့ပညာရေးဆိုတာတော့မလွယ်လောက်ဘူး
ဒီစစ်တုံးစစ်များနေတဲ့ဟာမျိုးတွေကြောင့်ဝေဖန်ထောက်ပြလာတဲ့အများကြီးရှိတယ်ပေါ့ပညာဒါရှင်နိုင်ရှင်ပြီးတော့ပြောတဲ့အခါအများကြီးကွာဟာတော့စစ်တုံးစစ်တပ်ကတုံးတဲ့အတုံးစစ်ကရဟန်တုံးကတော့ဖြင့်နှစ်ဆလုံးပါလောက်ကိုဟိုရှိတဲ့သဘောမျိုးတွေလည်းတွေ့ကျွန်တော်တို့တွေ့ရတယ်ကျွန်တော်နောက်ပြဖို့ကျွန်တော်လက်ခံကြပါသေးတယ်မင်းပြကိုတန်းရွှေရှိပါလားခင်ဗျာဟုတ်ကဲ့ပါဟုတ်ကဲ
ตัวนี้จองหมดแล้วรู้เหมือนเช่นว่าเลยครับเนี่ยสนิทจองหมดแล้วครับโอเคคันปีนี้มาเป็นปีนี้ก็ตัวนี้ก็สุสุวาบเช่นว่าเลยว่าเป็นเรื่องที่ตรงนี้เลยเจริญอ่างเสียมาตรงมาตัวนี้ก็ยังคันปีนี้อันนี้ส่งเช่นว่าเลยเอ้าบาจังเลยสุโลสนิทจองเช่นว่าเลยครับเนี่ยสนิทสุดแล้วก็ตัวนี้ช้าหรือว่าไม่เจอแล้วว่าเสียดันปีนี้ก็ตัวนี้เช่นคันปีนี้ก็เส้นเนี่ยมาตรงครับตัวนี้จองมาไม่ได้ยังเป็นโบราณส่งเลยมาเป็นเนี่ยอะไรสิบอะไร
โอเคบ่ครับเนี่ยโอเคบ่ดาวกุตันชวยပြောတာเนี่ยบากาตาดีนี่โกดิပြောနေတာเนี่ยတော့လမ်းကြောင်းတူတယ်လို့ကျွန်တော်ဘေးကနေနားထောင်ပြီးတော့ဟိုဘယ်ချက်ကိုလဲတိုးတောင်းလို့ရမယ်လို့တော့ကျွန်တော်တို့မသိဘူးခင်ဗျာဟိုဘယ်ချက်ကိုလဲတိုးတောင်းရမယ်တနေ့ကိုလဲတောင်းရမယ်တနေ့ကိုပြောင်းနေရှင်မှာအခြေခံကနေစဟိုတက်ကတော့ဟိုမာတိတနေ့ကိုပြောင်းဖို့လိုပါတယ်ခင်ဗျာကျွန်တော်ကအဲ့ဒါကိုဆွေးနွေးရှ
ဖြစ်နေတယ်ဆိုတော့ကျွန်တော်ဟိုနိုင်ငံတော်သမ္မတဦးသိန်းစိန်လက်ထက်တုန်းကသူရှင်မတင်သူရှင်မတင်ရဆိုပြီးတော့မှတားမြစ်ချက်ပုံစံမျိုးလုံးမလို့အတွက်ပြင်ဆင်လာတာတကယ်လောက်ခက်လာမှမသိဘူးအဲ့ဒီတော့တစ်ချက်ငြိမ်သွားရရှိတယ်ဟိုနည်းနည်းတော့ဒီပညာရေးလောကမှာစုညံပေါ်လို့ရိုက်သွားတယ်ပေါ့နော်ဆိုတော့အခုပညာရေးအခြေအနေပေါ့လေပညာရေးအခုလက်ရှိအစိုးရမှာပညာရေးပြည်ပြောင်းလဲမှုကတော့စနေပြီနော်ဆိုတော့စလုပ်နေပြီဆိုတဲ့ခါကျတော့အခုသွားနေတဲ့ပုံစံကဘယ်လိုသုံးသပ်တယ်လဲ
Sunni people, who a mere hour. Don't let that come a body near a body energy between a body body loaded. Okay. Kona, the Mimia, who then she was very much, no, not yet do yard. The Shekaja, the Rakamina Glee, the Pinya, never the loady, or Yan Nauja, Pedagisa, and the Marshakaja, the Tupina, the Jarakama, Panasaka, Kisa, no, to the Mulan, Kisa, Mulan, Emma solution, to the Suya, anyhow, Malo, we want to watch here. Megan Batasaga, Chibu, Batasaga, Muzo, Tenjaibo. Tilu Hamu, Megan Batasaga. The Megan Batasaga be my Tenjari Hamu. Now, by Jau, she not the child, the Mima Batasagan and Tore Hamu. Tilu Hamu machine, Nanakua Jaradi. Seren, our man is the group, sing some headache sari, the Harijano Piame Bono. Seren, our man Blau Yama, Pedro Group, when we am Missouri Hamu, but Tilu Punga Muri, send our man it, Seren, our man is the group, some yachin, Harry, Piame, do not tin it. ခုနကခုနဦးသိန်းစိန်လောက်တဲ့ကိစ္စတွေဒီကျူရှင်မတင်ရောက်လို့ပေါ့တတ်မှတ်တဲ့ဟာတွေဒါတွေကဖြည့်ရှင်းနေအမှန်မဟုတ်ဘူးပေါ့နော်ဟုတ်ကဲ့ဆိုတော့အခုကျွန်တော်ဟိုတရားတော်ကျောင်းသားမိပါတွေတည်းကလည်းဒါရိုးစုဟိုဒီတိုင်းလေ့ကျင့်ဖြစ်နေလို့ဖြစ်နေဒီပညာရေးစနစ်မှာဒီလိုမျိုးကျူရှင်ထားမအောင်မယ်ဆိုရင်လည်းထားရတော့ပေါ့နော်ဒီလာရတနိုင်ငံလုံးလို့ဖြစ်နေတာပေါ့ကျွန်တော်တို
เสียชามาริโออเปญมาติดตั้งถัดลองเต็นเนี่ยตัวบ่แล้วทีนี้เนี่ยจ่าละได้ขาจ้ะတော့ปုံซันเปียงตัวပြီးတော့จ้องเน้นเต็นเนี่ยหาก็เนเฉิงอ่ะเนပြီးတော့อายุไซม์ก็เนပြီးတော့อเปญมาเต็นเนี่ยหาอายุไซม์อลีเปมูอ่ะมียาตัวပြီးတော့สนิทก็โหเปลี่ยนซี้ได้จ้องเองเนี่ยมาอะดจ้องนี่เนี่ยป่าละได้ตัวမျိုးဖြစ်တာบ่เนาะสรุปเราจะรู้เสร็จပြီးสนิทจินาที่อเส้นเนี่ยปัญญาเยอะอ่ะตะกะตัวกอลเลจดิมาชื่อนี่แหละปิ่นเปียงแ
ပညာရေးစနစ်ကိုပြင်ဖို့ဆိုတာခဏကျွန်တော်တို့ဘူဂလီကကျောင်းသားသမဂ္ဂတယောက်ဆွေးနွေးသွားတယ်လို့မဖြစ်နိုင်ဘူးဆိုတဲ့ဟာမျိုးဆွေးနွေးသွားတယ်ဆိုတော့ဘယ်လိုပြင်မလဲအဲ့ဒါပြင်မယ်ဆိုရင်ဘယ်လိုစိတ်ထဲမှာဘယ်လိုစဉ်းစားမိလဲအစိုးဆုံးဟာဘာတွေဖြစ်နေလဲကျွန်တော်တို့ဒီကော့တက်တူကောလိပ်တွေမှာအောက်ခြေပညာရေးမဟုတ်ဘူးเนาะကျောင်းတွေမှာဘာတွေဖြစ်နေလဲ ဟုတ်ကဲ့ဟိုရှေ့မှာဆွေးနွေးရတဲ့နှစ်ယောက်စကားကိုလည်းပြန်ချုပ်ပြီးတော့အဓိကတော့ကိုသူကလည်းပြောတာကတော့ကျွန်တော်တို့ပထမဆွေးနွေးတဲ့ဘောင်တွင်းကဆွေးနွေးရတာဖြစ်တယ်ပေါ့နော်ဒါပေမဲ့ဟိုဒီကိုတန်းချေဆွေးနွေးရတဲ့ကိစ္စတော့ကျွန်တော်တခုနည်းနည်းလေးဟိုဖြစ်ဆက်ဖြစ်ဆက်တာလည်းမဟုတ်ပါသူနဲ့ဆွေးနွေးခြင်းနဲ့အဲ့တော့ကျွန်တော်တို့ဒါ ရှင်အမရိရဲ့လောကလာစာမလုံလောက်မှုလို့ကျွန်တော်အနေနဲ့ဒါဘာသာတမန်ဖွဲ့ချုပ်အနေနဲ့ဒါဟာထောက်ခံဆွေးနွေးခြင်းတာပေါ့ပြီးတော့နောက်ဒုတိယဖြည့်ဆွေးခြင်းကဆီယမ်မာရီရဲ့လောကလာအစာမလုံလောက်မှုကြောင့်သူတို့ရဲ့ဒါကျူရှင်တင်တဲ့ကိစ္စရက်မျိုးတွေတချို့ အောက်ဆိုက်ချရတဲ့ကိစ္စရက်မျိုးတွေအတန်းတင်တဲ့ကိစ္စရက်မျိုးတွေလောက်တာအဲ့တော့အစိုးရကကျွန်တော်အနေနဲ့တန်လျာရှိတယ်ဆီယမ်ဆီယမ်မာရီကိုလာစာလုံလောက်မပေးဘဲနဲ့နော်ဒီလိုမျိုးចောင်းသားနဲ့ចောင်းသားနဲ့ចောင်းသားမိဘနဲ့တစ်ဖက်ဆီယမ်နဲ့ဆီယမ်ကတစ်ဖက်ဆိုပြီးတော့ចောင်းသားမိတလုံးနဲ့ချုပ်ပြောရင်တော့ចောင်းသားမိဘနဲ့ဆီယမ်နဲ့ ဘတ်တာဖ्लाई စီမှာရှိသွားအောင်လို့စစ်စိုးရဆက်ဆက်အုပ်စိုးလာတဲ့အစိုးရဆက်ဆက်ကရွေးချက်ရှိချင်များလောက်သလားလို့ကျွန်တော်အနေနဲ့တန်လျာဝင်ပါတယ်။ဘာဖြစ်လို့ဆိုရခါမှာကျွန်တော်တို့ចောင်းသားလှူချောင်းမှုကိုပြန်ကြည့်တဲ့ခါမှာကျွန်တော်တို့ဒါတချို့လုံးကကျွန်တော်ចောင်းသားလှူချောင်းမှုတချို့လုံးမှာဒီចောင်းသားတွေဘက်ကနေပြီးတော့ចောင်းကဆရာတွေကပါဝင်ခဲ့ကြတယ်ထောက်ခံခဲ့ကြတယ်ចောင်းသားတွေကာကွယ်
အကာအကွယ်ပေးခဲ့တဲ့ကိစ္စရံမျိုးဖြစ်တယ်ဒီလိုဟာမျိုးတွေနောက်တော့မပေါ်လာအောင်လို့ကျောင်းသားနဲ့ကျောင်းသားမိဘတွေကဆရာတွေပေါ်မှာအကာရတရားထားအောင်လို့လောက်ခလာတာတွေကိုလုံလောက်အောင်မပေးဘဲနဲ့လို့ဆရာဆရာမတွေတချင်လာတာတင်ပြီးကျောင်းသားတွေကိုပုံမှာခွဲခြားဆက်ဆံလောက်အောင်လို့တုံးဖို့လိုက်ကြလားလို့ကျွန်တော်အနေနဲ့တန်တရားဝင်တယ်အဲ့တော့ဒီပြဿနာပြီးလဲဟုတ်ဆိုရင်ဆရာဆရာမတွေလောက်ခလာ
ပြောင်းလဲမျိုးဖြစ်တယ်ခဏပြောသလိုမျိုးဟိုသူကတော့ဆွေးနေတာအရင်မြစ်ကနေပြောင်းရမယ်ဆိုရအောင်လို့ဆွေးနေတယ်အခုသွားနေတဲ့ဟာကအဲ့လိုတုတ်ကနန်းစိတ်ကနန်းဖြစ်နေတယ်လို့ထင်တာဟုတ်ကဲ့တုတ်ကနန်းစိတ်ကနန်းဖြစ်နေရဆိုရတယ်တကယ်ပြောင်းလဲခြင်းတွေမရှိဘူးလို့ပဲကျွန်တော်ယူဆတယ်ပေါ့နော်ခုနကကျွန်တော်ပြောခဲ့ကြတဲ့ဒီမိခင်ဘာသာစကားအခြေပြုဘာသာစကားမျိုးစုံတင်ကြားတဲ့
data သူတို့ရဲ့ tagroom မှာဘယ်လိုဘယ်လိုဆံမတွေခံမယ်သူတို့ဘာသာကကျွမ်းကျင်တဲ့ဘယ်လိုလူတွေထားမယ်ဆိုတဲ့ဟာမျိုးမရှိဘူးပေါ့နော်အခုအခုလက်ရှိအခုကတော့ပညာရေးဝန်ကြီးဌာနအနေနဲ့ဘယ်ကဘယ်သူကဘယ်ဒီတော့ဘယ်လိုအဲ့လိုဟာမျိုးတွားနေတာဖြစ်နေတာပေါ့ဒီလိုမျိုးပုံစံမျိုးတွေဟိုကြည့်ရတာအစိုးရအနေနဲ့ဟိုပညာရေး budget တိုးရလို့အယောင်ပြပြီးမှတကယ်အရေးကြီးတဲ့အချက်လက်တွေမလုပ်ဘဲထားတာတော့ဒါပြောင်းလဲတကယ်ပြောင်းလဲဝင်ရရင်မရှိဘူးလို့ကျွန်တော်ကျွန်တော်ကတော့ယူဆရတယ်ဆိုတော့ဒီကနေ့ဆွေးနွေးတဲ့ခါမှာနှစ်ခါသုံးခါကြားရတာဒီသက်ဆိုင်ရာတိုင်းရင်းသားဒေသတွေမှာဟိုအောက်ခြေဟိုမူလာတန်းအဆင့်မတိုင်ခင်မူလာတန်းအဆင့်ပဲဆိုကြပါဘူးအဲ့လိုတင်တဲ့ခါမှာသက်ဆိုင်ရာဒီဘာသာစကားတိုင်းရင်းသားဘာသာစကားနဲ့ဟုတ်ကဲ့တင်ရမယ်ဆိုတော့အဲ့ဒါဆိုလို့ကျွန်မရခိုင်ပြည်နယ်မှာဆိုကြပါဘူးခဏဆွေးနွေးသွားတယ်မင်းများကိုတန်းရွှေရပြောတယ်ရခိုင်ပြည်နယ်ကပညာရေးမှာလည်းအနေကြဆုံးဖြစ်နေတယ်ဒီခါကျရခိုင်ပြည်နယ်မှာဆိုရခိုင်ဘာသာစကားနဲ့မူလာတန်းအဆင့်ကစတင်ရမယ်စာဗမာဘာသာစကားတွေဘာတို့ကဟိုအားလုံးတော့နေတာဒီဆက်မှာတင်ရမယ်ဆိုတော့အဲ့ဒီဟာကကျွန်တော်ထင်တယ်တဖြည်းဖြည်းနဲ့တော့ဒီကျွန်တော်တို့ဒီပညာရေးပြင်ပြောင်းလဲမှုကောမဒီကွန်ရက် NNER တို့ဘာတို့တောင်းဆိုထားတာလဲအဲ့ဒီလိုပုံစံမျိုးလို့ကျွန်တော်ထင်တယ်ဟုတ်ကဲ့ဒါပေမဲ့အဲ့ဒီလိုဟာမျိုးကိုဒီလိုကျွန်တော်တို့ဒီကြာလာတဲ့ခါပေါ်လေဗမာဘာသာစကားနဲ့တင်ပြီးတော့တွားတဲ့ခါမှာအဲ့ဒီဟာမျိုးပြန်ပြောင်းပြဖို့ရောလွယ်မယ်လို့ထင်လားလွယ်တော့မလွယ်တော့ဘလိုမျိုးကြီးစားလဲလွယ်မယ်ဆိုဆိုတဲ့ဘောကဒီဟာကြီးအစ်စ်ကိုပြန်စားရတော့မယ်တဘောမျိုးဖြစ်တယ်ပေါ့နော်ကလေးတွေရဲ့အနာဂတ်အတွက်ကလေးတွေရဲ့ဒီပညာရေး focus ဒေသအာယုံထားပြီးသွားမယ်ဆိုရင်ပညာသင်ကြားဖို့အတွက်အာယုံထားပြီးသွားမယ်ဆိုရင်အဲ့လိုပြန်စားရင်လွယ်နိုင်မှာလွယ်နိုင်မယ်လို့ယူဆတယ်သူကတော့ဘလိုမျိုးရှိတယ်ဗျာဒီပရမစာကြီးမှာမိခင်ဘာသာဒါကတော့ဘာသာစကားပညာရှင်တွေလောက်ထားတဲ့အားကျွန်တော်တိရလောက်ဆိုလို့ရှင်တော့သူဘယ်ရွယ်မှာဘယ်ဘာသာစကားကိုနည်းနည်းစပြီးတင်မယ်ပေါ့ဥပမာဖြင့်ဒီမူလာတန်းမှာဆိုလို့ရှိရင်ဒီရခိုင်လိုတင်မယ်နောက်တစ်ခုကကျအဲ့ဟာနဲ့ဒီလေတန်းဆင်မှာကလေးရဲ့မှတ်ဉာဏ်ပေါ်မူတည်ပြီးတော့ဘာသာစကားဘယ်လိုတွဲခေါ်မယ်ဆိုတော့ဒါဒီဘာသာစကားနဲ့ပတ်သက်တဲ့ပညာရှင်ရဲ့သူတွေနားရေကျွန်တော်ဖတ်ဖို့ရပါတော့เนาะဟုတ်ကဲ့ကျွန်တော်ဟိုတစ်ခုပါเนาะအတွေ့အကြုံနဲ့အတွေ့အကြုံဖြည့်ဆောက်မှုတစ်ခုပါဟိုကျွန်တော်တို့ကတစ်ချောင်းလုံးမှာကဒီအခုကအဲ့မိကုံရှိရမိကုံဘာသာစကားနဲ့တင်မယ်ဆိုရင်ဖြစ်နိုင်ပါမလားဆိုတော့မိကုံဒါမှမဖြစ်နိုင်မေးကြတယ်မလားမေးကြတယ်ဟုတ်ကဲ့အေးဒါဖြစ်နိုင်ပါတယ်ဘာဖြစ်လို့ဆိုတဲ့အခါမှာဟိုကျွန်တော်လည်းဒါတိုင်းသားဒေတာတွေမှာအချိန်တချို့ဖြတ်တန်းခဲ့တဲ့အခါမှာကျောင်းရောက်မှဘာသာစကားပြောကြတာပဲဟုတ်တယ်အိမ်မှာဆိုရင်ကျွန်တော်တို့ကသူတို့ရဲ့မိခင်ဘာသာစကားပြောနေတာပဲအဲ့တော့ဖြစ်နိုင်ပါမလားဆိုတော့ဖြစ်နိုင်ပါတယ်မဖြစ်လည်းလုပ်ရမှာပဲဘာဖြစ်လို့ဆိုတော့သူတို့ကတစ်ချိန်လုံးမှာကကျောင်းချိန်ရလို့ကျန်တဲ့ချိန်မှာသူတို့ရဲ့မိခင်စကားပြောနေကြတာပဲကျောင်းချိန်ရောက်တော့မှဘာသာစကားပြောရမယ်ဆိုတော့ဒါဟာကျွန်တော်ထင်တယ်ဒါဘဝညုံတိဝါဒပဲလို့ကျွန်တော်အနေနဲ့တန်ပြန်အောင်ဝင်ပါတယ်ဒါအရမ်းတော့ဘိုင်းပေါ့နော်အခုဒီကနေ့ကျွန်တော်ကယန်းနေသားမှာရှိရဲ့ခါမှာကယန်းရင်ချင်းမှုနဲ့စာပေဘိုးကော်မတီကနေပြီးတော့ဒီမိခင်ပါလာအရှိန်ပြီးတော့ကယန်းစာကိုရှိပြီးပြီးတော့သူတို့စာတွေလုံနေပါတယ်လုံပြီးတကယ်လည်းတင်နေပါတယ်အဲ့တော့တကယ်လည်းအောင်မြင်ပါတယ်အဲ့တော့မဖြစ်နိုင်ဘူးကမဟုတ်ပါဘူးအကောင်းဆုံးသက်တရားတော့ကျွန်တော်ကယန်းနေသားပဲဖြစ်ပါတယ်ကယန်းဂျီဝိုင်နဲ့ကယန်းမျိုးဆက်တဲ့လူမယ်ပေါ့နော်ကယန်းဂျီဝိုင်ဆိုတာနဲ့ကယန်းစာပေနဲ့ရင်ချင်းမှုဘိုးကော်မတီကလက်တွေ့လုံနေပါတယ်အဲ့ဒါကိုသွားလေ့လာပါမဖြစ်နိုင်ဘူးပြောနေလူတွေအဲ့တော့ကျန်ထေတာကိုသွားပြီးလေ့လာပါလို့ကျွန်တော်အနေနဲ့တာဟိုမှာအောင်မြင်ပါတယ်အောင်မြင်ပါတယ်ကလေးတွေကဟိုအချိန်ကာလတစ်ခုရောက်လာတဲ့အခါမှာအတန်းအဆင့်တစ်ခုရောက်လာတဲ့အခါမှာဒီအားလုံးနားလေတဲ့အားလုံးသုံးတယ်ပေါ့လေဒီတိုင်းကြီးမှာအားလုံးသုံးနေတဲ့ဒီဗမာစကားဗမာစာကိုလည်းသူတို့ဟိုတတ်လာတယ်ပေါ့ဟုတ်ကဲ့ဆိုတော့အဲ့ဒီလိုဒီဟာကိုဒီနေ့ကျွန်တော်တို့စကားဝိုင်းကိုချုပ်မယ်ဆိုလို့ရှိရင်ဒီဘာဂတာကတောင်းဆိုထားတဲ့ပညာရေးတပိတ်က၁၇ချက်ကအခုအဲ့ဒီအချိန်မှာအခုတိုင်းကြည့်လိုက်မယ်ဆိုဘယ်နှချက်အခုလက်ရှိဆိုတာလက်ထက်မှာပြည့်နေပြီလို့ယူဆလို့ရနီးစပ်ဒါနီးစပ်တယ်လို့ပြောလို့ရတဲ့အခြေအနေရှိလဲနီးစပ်လားဆိုတော့ကျွန်တော်မြင်လာတော့စိတ်ဆန္ဒကိုဒီကနေ့ချိန်ကြီးမရှိဘူးလို့ပဲကျွန်တော်ပြောတယ်ပြီးခဲ့တဲ့ရက်ပိုင်းကျွန်တော်တို့ဒင်းစာရှင်လင်းဝဲတစ်ခုလောက်ရပါတယ်
ကျွန်တော်နာမည်မတ်လာတယ်တပည့်စကန်အကြံဖက်ဖြူခွင်းလာကျွန်တော်တို့တပည့်စကန်အကြံဖက်ဖြူခွင်းလာကျွန်တော်တို့သုံးနှစ်ပြည့်တော့မှာဖြစ်တယ်ဒါပေမဲ့ဒီကနေ့ချိန်ဒီအစိုးရကနေပြီးတော့ဖြည့်ခြင်းဆောင်ရွက်မှုတွေမရှိဘူးမရှိတဲ့ပြင်ကိုဒီမှာဆွေးနွေးမှုတွေမှာကျွန်တော်တို့ဒါဟိုပြီးခဲ့တဲ့ကျွန်တော်တို့90ဖြစ်တဲ့ကိုကြောက်ကိုလို့ကနေပြီးတော့အစိုးရနေဒီပညာရေးတောင်းဆိုရဆက်ဆက
ဒီလိုမျိုးပြောလို့ရတယ်ခင်ဗျာမင်္ဂလာပါညီလေးတို့ခင်ဗျာအဲ့တော့အစိုးရအနေနဲ့ပညာရေးပြည်ရင်ကြောင်းလဲမှုအမှန်တကယ်ကြောင်းလဲရှင်နေဆိုရင်စစ်တပ်ဘောမှာ သဘောထားမှန်တယ်လို့စစ်တပ်ပေါ်မှာသဘောကောင်းကြနေလို့ကျွန်တော်တို့ကြောင်းသားလူပေါ်မှာကျွန်တော်တို့ပညာရေးဆောင်ရွက်နေတဲ့အင်အားစုတွေပေါ်မှာလည်းသဘောထားကောင်းမွေးပါလို့ကျွန်တော်အနေနဲ့ဒါမြင့်တိုက်ခံချင်တာပါကျေးဇူးများတင်ပါတယ်ဒီကနေ့ညကျွန်တော်တို့မေးပြရအစီအစဉ်ကတော့ဒီမှာနေပြီးဆုံးပါပြီစနေနေ့ညကျွန်တော်တို့ရေဒီယိုအစီအစဉ်တွေ Facebook မှာတိုက်ရိုက်ထုတ်လင်းတဲ့အစီအစဉ်တွေလည်းစက္က